မင်္ဂလာပါရှင်ကျမကရေဟောင်မှုန်းပါရှမ်းတန်တော်ဆင့်သတင်းဌာနကကြိုဆိုပါရယ်ရှမ်းပြည်အတွင်းနေ့စဉ်ဖြစ်ပျက်နေတဲ့သတင်းတွေကိုရှမ်းတန်တော်ဆင့်ဝိုင်းတော်သားတွေကနေတင်ဆက်ပေးနေပါရယ်ဒီကနေ့မတ်လ၂ရက်နေ့မှာနားဆင်ရမယ့်သတင်းတွေကတော့ပင်လောင်းမြို့နယ်မှာစစ်ရှောင်တွေကိုကူးပစ်စစ်ဆေးပြီးမှရွာထဲဝင်ခွင့်ရှိတယ်လို့သိရပါရယ်ကြောင်မဲမြို့မှာငါးတော်ဖတ်နဲ့လူငယ်နှစ်ဦးမိုင်းနှင်းမိလို့တဦးတေဆုံးပြီးတဦးဒဏ်ရာရရှိခဲ့ပါတယ်။ရှမ်းပြည်မြောက်ပိုင်းနောင်ချုံမြို့မှာမွေးရည်ဆေးဝါးသုံးဆွဲသူလူငယ်တွေပုံမိုများပြားလာနေပါတယ်ဆိုတဲ့သတင်းတွေနဲ့တူတခြားစိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမကနန်းတေဝီပါ။သတင်းတွေကိုနန်းဆန်နုံနဲ့အတူတင်ဆက်ပေးသွားပါမယ်ရှင်။ရှမ်းပြည်တောင်ပိုင်းပင်လောင်းမြို့ကိုစစ်ပေးတန်းဆောင်ရောက်ရှိလာတဲ့ကရင်နီပြည်ကစစ်ဆောင်တွေကိုကိုဗစ်စစ်ဆေးပြီးမှရွာထဲကိုဝင်ခွင့်ပြုတယ်လို့ပင်လောင်းဒေသခံတဦးကပြောပါတယ်။စစ်ကောင်စီနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားမှုကြောင့်ကရင်နီပြည်ဒီမော့ဆိုးမြို့နယ်နတ်မဲခုံချင်းရွာဝန်းကျင်ကရွာသားတွေဟာပင်လောင်းမြို့ကိုတန်းဆောင်လာတာဖြစ်ပြီးခဏမှဆိုရင်ပင်လောင်းမြို့မှာစစ်ဆောင်5000ခန့်ရှိတယ်လို့သိရပါတယ်။ကိုဗစ်ဆက်ကိုစစ်ဆေးပြီးတဲ့လက်မှတ်ပြနိုင်မှသာစစ်ဆောင်တွေကိုရွာတွေထဲဝင်ဖို့လက်ခံနိုင်မယ်လို့တီးရပါတယ်။ရှမ်းပြည်မြောက်ပိုင်းနောင်ချုံမြို့နယ်ထဲမှာလူငယ်တွေမွေးရည်ဆေးဝါးသုံးဆွဲမှုများပြားလာတယ်လို့တီးရပါတယ်။စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းလူငယ်တွေအတွက်လုပ်ငန်းခွင်အခွင့်အလမ်းနှေးပါလာတာကြောင့်မွေးရည်ဆေးဝါးသုံးဆွဲလာကြတယ်လို့ဒေသခံပြည်ထောင်အဖွဲ့တွေကပြောပါတယ်။နောင်ချုံမြို့နယ်ထဲမှာမွေးရည်ဆေးဝါးတွေကိုအလဲတကူဝယ်ယူနိုင်ကြပြီးလူမြင်ကွင်းဖြစ်တဲ့လေကွင်းတွေထဲမှာလူငယ်တွေအများစုကမွေးရည်ဆေးသွားသုံးနေကြပါတယ်။မွေးရည်ဆေးသုံးဆွဲနေတဲ့လူတွေဟာအသက်20ကျော်လူငယ်တွေဖြစ်တယ်လို့သိရပါတယ်။ဒါ့အပြင်မြို့နယ်တော်တော်များများမှာလည်းဓာပြတိုက်မှုခိုးယူလူရဲမှုတွေလည်းနေ့စဉ်ဆက်တိုက်ဖြစ်နေပါတယ်။ရှမ်းပြည်မြောက်ပိုင်းနောင်ချုံမြို့နယ်မှာယနေ့မတ်၂ရက်မနက်ပိုင်းကပြောင်းချင်းပြီးပြီးအမျိုးသားတဦးတေဆုံးသွားတယ်လို့သိရပါတယ်။ပြောင်းချင်းပြီးတေဆုံးသွားသူမှာနောင်ချုံမြို့ပူတာရက်နေကိုမိုးမင်းအောင်ဖြစ်တယ်လို့သိရပါတယ်။ပြောင်းချင်းတူးတဲ့လုပ်ငန်းဟာအလွန်အတရာများတဲ့လုပ်ငန်းဖြစ်ပြီးယခုလိုပြောင်းချင်းပြိုကျတာကလည်းအရင်ကဖြစ်မှုတယ်လို့နောင်ချုံပရဟိတတဦးကပြောပါတယ်။စစ်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းလူထုနဲ့အတူဆန့်ကျင်ဆန္ဒထုတ်ပေါ်တဲ့မြန်မာနိုင်ငံနာမည်ကြီးအမှုပညာရှင်အများပြားကိုစစ်ကောင်စီကဖမ်းဆီးထောင်ချခဲ့ရာမတ်လ၂ရက်ကနေ့မှာတော့အမှုပညာရှင်၅ဦးကိုတရားဝင်လွတ်ပေးခဲ့ပါတယ်။ဒီနေ့လွတ်ပေးလိုက်တဲ့သူတွေကတော့ဘိုင်းတခွန်၊လူမင်း၊ BDU ၊အင်တာဂျော်စင်၊ဒိုက်တာဝိုင်းတို့ဖြစ်ပါတယ်။စစ်ကောင်စီကပြစ်ဒဏ်လူငင်းခွင့်ပေးလိုက်တဲ့၅ဦးစလုံးဟာနေအိမ်ကိုပြန်နေရောက်ရှိနေပြီဖြစ်ကြောင်း၎င်းတို့ရဲ့လူမှုကွန်ရက်စာမျက်နှာအသီးသီးရေးသားထားပါတယ်။တောင်ကြီးမြို့မှာအဖမ်းခံရတဲ့ beauty blogger ဝင်းမင်းတန်းနဲ့ဒီနေ့အစောပိုင်းကပြန်လွတ်တဲ့စည်ရင်ထဲမှာပါပေမဲ့လက်ရှိအချိန်ထိလွတ်တဲ့အထဲမှာပါမလာဘူးလို့သိရပါတယ်။BBC တင်ဒင်းဌာနကတော့မဝင်းမင်းတန်းကိုပုံမှန်905ဒါလုတ်ငင်းခွင့်ပေးခဲ့ပြီးမတရားအတင်းဆက်သွယ်မှုဥပဒေပုံမှန်စက္ကွန်မင်းဆောင်တဲ့အတွက်ထောင်တန်း3နှစ်ကတော့မလွတ်သေးဘူးလို့យေတာထားပါတယ်။အမှုပညာနဲ့နိုင်ငံတည်ဆောက်ရေးလုပ်ငန်းမှာပါဝင်ဆောင်ရွက်နိုင်ဖို့အတွက်ရည်ရွယ်ပြီးတော့အခုလိုလွတ်ပေးတယ်လို့စစ်ကောင်စီကထုတ်ပြန်ကြေညာခဲ့ပါတယ်။ရှမ်းပြည်မြောက်ပိုင်းကြောက်မဲမြို့နယ်မှာလူငယ်အမျိုးသားနှစ်ဦးမိုင်းနှင်းမိပြီးတဦးတေဆုံးသွားခဲ့တယ်လို့သိရပါတယ်။မနေ့ကမတ်လ၁ရက်နေ့နေ့လယ်၁၇နာရီဝန်းကျင်မှာကြောက်မဲမြို့နယ်ဘူခါနဲ့နားခေါ်ကျေးရွာကြားရှိရေချောင်းအနီးမှာငါးတွားဖမ်းရင်မိုင်းနှင်းမိတာဖြစ်ပါတယ်။တန်ရရတူလာခူးခေါ်နိုင်နိုင်အသက်20နှစ်ဟာမန္တလေးစေယုံကိုပို့ဆောင်စဉ်လမ်းတစ်ဝက်မှာပဲတေဆုံးသွားခဲ့တာလို့ကြောက်မဲကြက်ချီနီဒူနာပြူတက်ဖွဲ့တူတက်ခွဲမှုဆရာမလွေအောင်မာကပြောပါတယ်တန်ရတိတ်မပြင်းထန်တဲ့ဆိုင်းအောင်မုံအသက်22နှစ်ကတော့လက်ရှိလာရှိုးစေးအောင်မှာဈေးကူတာမှုခံယူနေတယ်လို့သိရပါတယ်တိုင်းရင်းသားလက်နက်ကင်အချင်းချင်းတနစ်ပတ်လုံးတိုက်ပွဲဖြစ်ပွားနေတဲ့ကြောင်မဲမြို့နယ်မှာရွာသားတွေမြေမြုပ်မိုင်းမကြာခဏနင်းမိတာကြောင့်တပ်ဆိုင်ရာလက်နက်ကင်အဖွဲ့တွေကမြေမြုပ်မိုင်းတွေပြန်ရှင်းပေးဖို့ပရဟိတအဖွဲ့တွေလူငယ်အဖွဲ့တွေကတောင်းဆိုနေကြပါတယ်ဆက်လက်ပြီးသတင်းအချင်းချုပ်ကိုနားဆင်ရမှာပါရှင်နောင်ချုံမြို့မှာပြုံးချင်းပြီးပြီးအလုတ္တမတအူးတေဆုံးတွားခဲ့ပါတယ်မြန်မာနိုင်ငံကဖမ်းဆီးခံထားရတဲ့နာမည်ကြီးအမှုပညာရှင်တွေအနက်ဒီကနေ့မှာတော့စစ်ကောင်စီကပြန်လွတ်ပေးခဲ့ပါတယ်ရှမ်းတန်တော်ဆင့်သတင်းတွေကိုနားဆင်အားပေးတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်ရှင်ဒီကနေ့သတင်းလွှာရဲ့ထုတ်လွှင့်မှုတာဝန်ခံနန်းဒေဝီဖြစ်ပြီးအတန်တီးဖြတ်မှုတာဝန်ခံဇိုက်စင်လျံဖြစ်ပါတယ်ကျမကတော့ရေဟောင်မှုန်းပါ